ကရင်ပြည်နယ်တန်တောင်ချီမြို့နယ်လိပ်သူမြို့အခြေခံပညာထက်တန်းကျောင်းရှင်ကျောင်းသားကျောင်းသူများရင်စည်းကမ်းလမ်းစည်းကမ်းအလေးထားလိုက်နာကြစေရန်ရင်လန်းအနေတာစီကာကွယ်ရေးအသိပညာပေးဟောပြောပွဲကိုယနေ့နံနက်9နာရီချိန်ကအဆိုပါကျောင်းရှင်တင်းစင်းဆောင်ခန်းမမှာပြုလုပ်ခဲ့တယ်လို့သိရပါတယ်ဟောပြောပွဲမှာလိပ်သူမြို့အခြေခံပညာထက်တန်းကျောင်းမှာတာဝန်ခံကျောင်းဆရာမဒေါ်တူနီးရှာကဟောပြောပွဲပြုလုပ်ရခြင်းရွယ်ချက်များနဲ့ကျောင်းသားကျောင်းသူများအားအမှားစကားပြောကြားခဲ့ပါတယ်ဆက်လက်ပြီးအထက်တန်းမြောက်ဆရာမဒေါ်နော်ခုဆိုးကရင်လန်းအနယ်ကာကွယ်ရေးအတိတ်ပဲလမ်းအသုံးပြုသူများလိုက်နာရမည့်အချက်များရင်များနဲ့ရင်မောင်းများလိုက်နာရန်စည်းကမ်းသတ်မှတ်ချက်များနဲ့ဆောင်ရွက်ရမည့်အချက်များကိုအလေးထားလိုက်နာဆောင်ရွက်ကြမည်ဆိုပါကရင်တိုင်းမှုများဒဏ်ရာရရှိမှုများတေဆုံးမှုများကိုအမှန်တကယ်ရောကြအောင်ဆောင်ရွက်နိုင်မည်ဖြစ်ကြောင်းကိုပညာပေးဟောပြောခဲ့ပါတယ်အဆိုပါရင်လန်းအနယ်ကာကွယ်တားဆီးရေးအသိပညာပေးဟောပြောပွဲသို့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူ380ဦးခန့်တက်ရောက်ခဲ့တယ်လို့သိရပါတယ်ကျွန်မခင်းလေးနယ်ပါခြင်းဒီသတင်းကိုမိတ္တူမျိုးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရက်ကူးပေးပို့ထားတာဖြစ်ပါတယ်